အလုံးမဲမင်္ဂလာပါညဒိတ်တင်ဆက်ပေးနေတဲ့ဇလန်လေးကစော်ရန်ကြီးတဲ့ဒီเจ้าတကောင်ရယ်စော်ကြည့်မဆိုးလို့ဆိုတော့ဇကာလေးပဲဖြစ်ပါတယ်ဇလန်ဆာဒီเจ้าကရေးတဲမှနေရတာစော်ကြည့်တဲ့တာမခံနိုင်တော့ရေမချိုးမှမကြည့်ခေဩဆပင်ပုတ်တိုင်းကြည့်နေပါစော်ကြည့်မဆိုးလို့ သော বী တကယ်ကိုမုတ်ဆုံမစပင်းနဲ့တတ်ချလာတာပြီးမှရုတ်တည်နေမိချောင်း shopping ထွက်လာပြီးခေါင်းပေါင်းတွေဘာတွေနဲ့လေးဖုတ်နေတယ်ညပြူတော့စီလာပြီးအလောက်လို့ဂျင်းလို့ဆိုတာနဲ့သူတို့သရေစီ live ပို့တော့ငနေနာမည်မိတာမိချောင်းနာမည်ကြီးအဲ့ဒါနဲ့လူကမွေတာလူလိုပြောဆိုတော့သူမိဘတွေကမိချောင်းတို့တာမာစီဂျင်းလို့ဆိုတာနဲ့သဘောချပြီးအလောက်တန်းရသွားတယ် ငနေကသာအဆင့်ပြေးပြီးမဲ့မပြေးတာကငနေကိုကြွေနေတဲ့မလတ်တူသူ့ကိုထားခဲ့ပြီးလူပီရောက်နေတော့တေးနေပြီအဲ့ဒါနဲ့ငနေနောက်ကိုလိုက်ဖို့ငားတွေဖန်ပြီးရွာတယ်လှည့်ရောက်ရင်းငနေအချောင်းကိုစုံစမ်းတယ်ပြေးတာနဲ့ညောင်ပင်အောက်ဝင်ပြီးအရင်တော့ကအချောင်းတွေပြန်စင်းစားပြီးမိချောင်းကအကိတ်တွေပဲသဘောချတော့မလတ်တူကိုငနေကစိတ်ဝင်စားဘူးအဲ့ဒါကိုမလတ်တူကလည်းစိတ်ဝင်စားကောင်းလာဆိုပြီးစိတ်ဆို့နောက်ဆုံးတော့တင်းချက်နဲ့သူ့ဆားမဲ့ဘဲကိုဝင်လူလို့ဆိုပြီးမိချောင်းအကိမာကိုရေးနှစ်တက်ပြလိုက်တယ် မမအစာရင်မိချောင်းလေးရေနှစ်ပြီးသေရောအဲ့ဒါကိုမိချောင်းပုတ်တိုက်ကလာတားတော့နည်းနည်းပါရေနှစ်နေလို့လူပြီပြတာအဲ့ဒါလဲမရမကလိုက်ပြီးရှုပ်တော့နည်းနည်းလှနေပြီးမလက်တော့လေတင်းချက်နဲ့သူ့ဘာသူဖီနေတော့ကိုငမူးတွေကဖင်ကန်ခေါင်းကန်လာတော့မိချောင်းတိုက်နဲ့ချစ်ကလင်တုတုပေးလိုက်တာရေထဲခေါင်းဆိုင်နေတယ်မိချောင်းလည်းအလောက်ကြိုးစားပြီးပစံစုမီလာတော့မိကတ်တွေဘာတွေလိမ့်ပြီးကုံရောက်ကုံဝင်လောက်တော့မယ် ဧချင်းကြမှာမအိုးစီတို့မိသားစုကိုဓမြတိုက်လို့မိချောင်းဝင်ကယ်ပေးပြီမဲ့မအိုးစီအဖေနဲ့အမေဥဝလတ်ခုနဲ့ဒေါ်ရီချောင်းတို့သေရောအဲ့ဒါနဲ့မိချောင်းတဲ့ထေးကပဲငွေလိုက်ပြီးစားတာကတော့မိချောင်းဖြစ်သွားတယ်။ဝိုးမမိချောင်းမိချောင်းလည်းမအိုးစီကိုအဝါစား900နဲ့တီးထုတ်လိုက်တယ်။မိချောင်းလည်းစားလို့တော်မဝသေးဘူးဘိုးတော်တပားရောက်လာပြီးကြိမ်လုံးကိုပွနေတာမိချောင်းရားလို့မခံနိုင်ဘူးမအိုးစီလည်းယောက်ျားတွင်းအောင်တာများလို့ဖြစ်မဲ့ဆိုပြီးစိုးရင်နေတယ်။အမှန်ကတော့မဟုတ်ဘူးအဘိုးတော်ကအရင်ကားကလိုပဲ อุเลตุย่าก็เลยငနေကိုเกပြီจีလာတော့မြစ်แท้မှာปิดถาပြီခဏခဏลาတွေ့အဖိုးကြီးကလည်းမိမနေမကောင်းတော့ မီးကြောင်စီမလာဖြစ်တာကြာသွားတော့စိတ်ရိုင်းဝင်သွားပြီးအဖိုးကြီးလာတော့ကြိုက်စားလိုက်တာအဲ့ဒါအဖိုးကြီးလဲဆူတောင်းကောင်းပြီးချိန်ဆကြရွေးဘာရီရလာတော့ငနေကိုစုံမဖို့ရောက်လာတာအဖိုးကြီးကပွက်လိုက်ငနေကရားလိုက်ဖြစ်နေတော့မလတ်တူကကိုယောက်ချကိုဘာမညာမှမသိတာအံ့ဩရတဲ့ဆိုပြီးစားသွားသေးတယ်မအိုးစီလဲအခုထိဘာမှလို့မာနေမှမသိသေးဘူးနောက်ဆုံးတော့ဘိုးတော်လည်းမရတော့ဘူးချိန်လုံးနဲ့ဆော်နေပြီးနောက်ဆုံးပခံနိုင်တော့မြစ်ကိုပြေးတာမလတ်တူကဝင်ရှုံနေလို့ခြေတချားနဲ့ကျွေးလိုက်တာသေရော သေးတ si so ော့မှဘိ ia, ba, ုးတော်စီပြေးမှားတော့တောင်းမှဘိုးတော်ကလည်းသူ့ကိုဆုံးမရုံတတ်တတ်ပါဆိုပြီးတရားချပေးမယ်ဆုံးမရတဲ့တာပြောတာမိချောင်းကငိုတမ်းပါကြီးနဲ့သေတော့မယ်မခံစားနိုင်ဘူးဆိုပြီးပြောရင်မိချောင်းသေရောသူသေးတာကအကြောင်းမဟုတ်ဘူးမအိုးစီကိုစွတ်တီးသွားတာခလေးတယောက်ပါအဖတ်တင်သွားတော့ငိုပြီလေ မအိုးစီရောပုံမတိပါပတိနဲ့မိချောင်းကိုလင်တော်ပြီတာဘဝပြောင်းရင်ပြီးဆုံးသွားပြီပေးချင်တဲ့ message ကတော့မမမိချောင်းတော့စောတော့မယ်ရပါပြီရှင်းသွားပြီ FAD နောက်နေ့ကစရေဘဲငုံနေလိုက်တော့အားလုံးပဲချစ်စုတင်ပါခင်ဗျာ